ပြစ်တွက်ကိုစားထမ်းရွက်လေသူကျွန်တော်ဘဝရဲ့အဆိုးများလွင်စေတဲ့သူဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ဟာရှင်မြန်ထမြောက်ရာနေ့ရဲ့ခရစ်တော်ဘုရားလွန်ခဲ့တဲ့ Friday Good Friday နေ့မှာစပြီးတော့ယနေ့ခုနှစ်ရက်မှာပထမနေ့ရဲ့ Sunday မှာယေရှုခရစ်တော်ထမြောက်ပြီဆိုတဲ့အတိုင်းကျွန်တော်ဒီနေ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းစရာနေ့ရက်ဖြစ်ပါတယ်အဲ့တော့ဒီနေ့တော့ကျွန်တော်ဒါလေးဝေမျှခြင်းပါတယ်ဘာဖြစ်လို့ဝေမျှရလဲဆိုရင်လွန်လေပြီးတော့အပတ်တွေကလည်းကျွန်တော်ပြောထားပါတယ်ဘုရားသခင်ရဲ့တကူတော်ဟာအပြင်မှာရှိသလားလို့မေးရင်အပြင်မှာရှိပါတယ်ဒါပေမဲ့အထဲထဲမှာရှိတယ်ဆိုတဲ့ဟာကိုကျွန်တော်ဒီနေ့ဒီနေရာမှာခဏဝေမျှပါတယ်အထဲထဲမှာဘုရားသခင်ရဲ့တကူတော်ဟာရှိနှင့်ပြီးပြီဒီအရာကိုကျွန်တော်တို့ရဲ့အသက်တာထဲမှာအသုံးပြုဖို့ဖြစ်တယ်ဆိုတာကိုနားလည်စေဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဘုရားကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ကောင်းကြီးတွေရှိပါတယ်ဒီကောင်းကြီးတွေကိုကျွန်တော်တို့ဤမျိုးစုံနဲ့ပေါ့ရှင်းပြပြီးတော့ဝေမျှပါတယ်လူတွေနားလည်နိုင်မဲ့အသုံးနှုန်းလေးတွေလည်းကျွန်တော်တို့သုံးနှုန်းပါတယ်ကိုယ်ပိုင်ရမဲ့ကောင်းကြီးလောင်းရိပ်ပါတဲ့ကောင်းကြီးဒီလိုမျိုးကျွန်တော်တို့သုံးနှုန်းပြီးတော့ပြောပါတယ်ကောင်းကြီးမင်္ဂလာဟာစီးစိမ်ကိုဖြစ်စေတယ်အဲ့ဒီစီးစိမ်ဟာဝမ်းနည်းခြင်းအကြောင်းနဲ့မရောဘူးဆိုတဲ့သုတ်တန်စကားကိုလည်းကောင်းကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နားလည်အောင်เนาะဒီလိုပဲရှင်းပြပါတယ်ဆိုတော့ဘုရားသခင်ရဲ့ကောင်းကြီးအစစ်မှန်ဖြစ်မှသာလေစီးစိမ်ကိုဖြစ်စေတယ်ဆိုတဲ့အချက်ကိုလည်းကျွန်တော်တို့ဖော်ပြပြီးတာဖြစ်တယ်ဒါပေမဲ့ဒီတစ်ခေါက်တော့ကျွန်တော်တို့လူမျိုးစုနဲ့ဆိုင်တဲ့ကောင်းကြီးပေါ့ဆိုတော့တကူရရတဲ့ကောင်းကြီးကိုမိသားစုရတဲ့ကောင်းကြီးအဲ့ဒါလောက်လေးနဲ့ပွဲမပြီးပဲနဲ့ကျွန်တော်တို့ရဲ့ဆွေစဉ်မျိုးဆက်ခံစားရမယ်ကောင်းကြီးမျိုးလဲဘုရားသခင်ကျွန်တော်တို့ကိုပြင်ဆင်ပြီးထားတယ်ဆိုတဲ့အချက်ရှိပါတယ်အဲ့ဒီအချက်ကစောတော့ကအစကနဦးမှာကျွန်တော်တင်ပြလို့ဘုရားသခင်ရဲ့တကူတော်ဟာအပြင်မှာရှိတယ်တို့ရာတွင်အထဲထဲမှာရှိနှင့်ပြီးသားဖြစ်တယ်ဒါကြောင့်ဒီအထဲထဲမှာရှိတဲ့ဘုရားရဲ့တကူတော်ကိုမြည်တို့မြည်ပုံကျွန်တော်ရဲ့အသက်တာထဲမှာတက်ဝင်လှုပ်ရှားရမယ်ဆိုတဲ့အချက်ကလေးကိုကျွန်တော်တို့သိစေဖို့ဖြစ်ပါတယ်အဲ့တော့ဒီကျမ်းပိုက်လေးနဲ့ကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်ကျမ်းပိုက်လေးကတော့ကျွန်တော်တို့အများကြီးမဟုတ်ပါဘူးတစ်ပိုက်သေးပါပဲဒါကြောင့်ကျွန်တော်တို့ခုံတန်းတွေမှာလည်းကျမ်းစာအုပ်ရှိတဲ့အတွက်ကြောင့်ကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး10အငယ်7ကိုကျွန်တော်တို့တူတူဖတ်ကြည့်ဖို့ဖြစ်ပါတယ်ကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး10အငယ်7ဖြစ်ပါတယ်တူတူလေးပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ ready ဆိုရင်တူတူဖတ်ဖို့ဖြစ်ပါတယ်ကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး10အငယ်7ဖြစ်ပါတယ်တွေ့ပြီဆိုရင်တူတူဖတ်ကြပါစို့ထို့ကြောင့်အကျဉ်သူသည်မိမိတည်ကြည်လျက်နေသည်ဟုမိမိထင်မှ၏ထိုသူသည်မလဲခြင်းငှာတတိပြုစေအပေါ်တစ်ပိုက်ကတော့တော်တော်လေးအားရစရာကောင်းတဲ့အချက်ဖြစ်ပါတယ်ထို့ကြောင့်အကျဉ်သူသည်မိမိတည်ကြည်လျက်နေသည်ဟုမိမိထင်မှ၏ဒီထိတော့တော်တော်လေးအဆင်ပြေပါတယ်ကောင်းပါတယ်ဒါပေမဲ့ထိုသူဟာမလဲစေခြင်းကတတိပြုလို့နောက်ထပ်တစ်ပိုက်ပါသွားတဲ့အတွက်ကြောင့်ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်အင်္ဂလိပ်လိုဖတ်ကြည့်မယ်ဆိုရင်လည်းဒီဟာကကျွန်တော်တို့တော်တော်လေးနော်စဉ်းစားစရာကောင်းတဲ့အချက်ဖြစ်ပါတယ်သူသုံးထားတဲ့စကားလုံးက you are standing strongly လို့ဒီလိုအင်္ဂလိပ်လိုသုံးတယ်ကျွန်တော်လည်းဒီမှာရေးထားပါတယ် you are standing strongly လို့သုံးထားပါတယ်ဒါ
ဒီ version တွေကကျွန်တော်ကြိုက်လို့ရွေးထားတာဖြစ်တယ်တခြား version မှာလည်းဒီလိုစကားလုံးမျိုးပါပဲသူသုံးတာဖြစ်တယ်အဲ့တော့ပြောချင်တာကမိမိကိုမိမိတည်ကြည်တယ်လို့ဗမာလိုသုံးလိုက်တဲ့အတွက်ကြောင့်တည်ကြည်တယ်ဆိုတဲ့စကားလုံးကိုနားလေတဲ့အခါမှာတော်တော်လေးရှင်းပြရမယ်ဆိုတဲ့သဘောရှိပေမဲ့အင်္ဂလိပ်လိုမှာဆိုတော့နော်လွယ်လွယ်လေးကျွန်တော်တို့စဉ်းစားလို့ရပါတယ်ကျွန်တော်တို့ဝိညာဉ်ရေးရာမှာဆိုရင်ကျွန်တော်ရဲ့ဝိညာဉ်ရေးရာမှာဆိုရင်ကျမရဲ့ဝိညာဉ်ရေးရာမှာဆိုရင်ကျွန်တော်တို့အသင်းတော်ရဲ့ဝိညာဉ်ရေးရာမှာဆိုရင်ကျွန်တော်တို့အဖွဲ့အစည်းရဲ့ဝိညာဉ်ရေးရာမှာဆိုရင်တော့တကယ်ကိုဗျာဘုရားသခင်ရဲ့ရှေ့မှာမမနဲ့ကြံ့ခံနေတဲ့နော် standing strongly ဖြစ်တယ်ဆိုတဲ့စကားလုံးမျိုးကိုကျွန်တော်တို့သုံးတဲ့ဟာကြားဖို့ပါတယ်ဒါပေမဲ့ကျမ်းစာမှာဘာပြောလဲဆိုရင်တတိထားပါထိုသူကမလဲစေခြင်းဟာတတိထားပါဆိုတော့ဘယ်နဲ့ဟာကိုရည်စူးတာလဲဆိုတော့အောက်မှာမိမိထင်မှတ်ဤဆိုတာအင်္ဂလိပ်လိုတော့ဘာမှထူးထူးဆန်းဆန်းကျွန်တော်တို့ရေးထားတာမရှိပါဘူးနော် think ဆိုတဲ့စကားလုံးနဲ့နော်သူ့ကို Greek လိုအောက်မှာကျွန်တော်ရေးထားပြပါတယ် to be obedient think ဒါပါပဲအဲ့တော့ဆိုလိုချင်တဲ့သဘောကအသက်တာထဲမှာနားလည်ဖို့လိုတဲ့အချက်ကမိမိကိုမိမိထင်မှတ်တယ်ဆိုတဲ့အခါမှာလူကကိုဘယ်လိုထင်မှတ်တယ်လဲဆိုတော့ထင်မှတ်တယ်ဆိုတဲ့စကားလုံးလေးကိုပူနားလည်သွားအောင်မဿဲ6အငယ်9လေးကျွန်တော်ဖတ်ပြပါမယ်မဿဲခန်းကြီး6အငယ်9လေးကိုကျွန်တော်ဖတ်ပြတဲ့အခါမှာအဲ့ဒီထဲမှာပါတဲ့စကားလုံးလေးတွေနဲ့ကျွန်တော်တို့နှိုင်းယှဉ်ပြီးတော့နော်သိသွားဖို့ဖြစ်ပါတယ်မဿဲခန်းကြီး6အငယ်9ကိုဖတ်တဲ့အခါမှာတင်တို့သည်ဆုတောင်းသောအခါသာသနာပလူတွေနီးတူအချီးနှီးသောစကားဖြင့်အထထမမွဲကြနှင့်ထိုသူတို့သည်များစွာသောစကားဖြင့်မိမိတို့အလိုပြည့်စုံမည်ဟုထင်မှတ်ကြ၏တဲ့ကျမ်းစာမှာပြောလဲဆိုတော့ပါရီရှဲတွေဇတ်တုကဲတွေအခွန်ခံတွေဆုတောင်းတာကိုခရစ်တော်ဥပမာပေးတယ်တချို့ကဆုတောင်းတဲ့ခါမှာစကားလုံးအကြီးကြီးတွေဆုတောင်းကြတယ်ပြောကြတယ်လှပတဲ့စကားလုံးတွေနဲ့ပြောပြီးတော့အဲ့ဒါအားလုံးဟာစုံလင်ပြည့်ဝစွာသူရလိမ့်မယ်လို့သူ့ကိုယ်သူထင်တယ်တဲ့ရသလားမရသလားဆိုတာလက်တွေ့ဘဝထဲမှာသိဖို့ဖြစ်တယ်အခုလဲထင်မှတ်တယ်ဆိုတဲ့စကားလုံးကဒီလိုပဲမိမိကိုမိမိထင်မှတ်တယ်တဲ့တကယ်တော့ငါဝิญဉ်ရေးရမှာအင်မတန်ကြန့်ခိုင်တဲ့သူပဲနော်ဘုရားသခင်ငါအပေါ်မှာကောင်းကြီးမင်္ဂလာများစွာချပေးထားတယ်ငါနဲ့အတူဘုရားသခင်သွားနေတယ်ဘုရားသခင်ကငါရဲ့အသက်တာထဲမှာအတူရှိတယ်စသဖြင့်ကိုပြောချင်တယ်လို့ပြောလို့ရပါတယ်တဲ့သို့တော်လည်းတတိထားဖို့လိုတဲ့အချက်ကနော်တတိထားဖို့လိုတဲ့အချက်ကကိုထင်မှတ်နေတယ်အဲ့ဒီထင်မှတ်တာဟာအောက်ကဝါကြမှာမလဲစီခြင်းဟာတတိပြုလို့ပြောတဲ့အတွက်ကြောင့်ကိုထင်မှတ်တယ်လို့တော့အထဲထဲမှာဟုတ်ချင်မှဟုတ်မယ်အဓိပ္ပာယ်ကတော့ကိုပဲပြောတာပေါ့ဗျာသို့တော်လည်းအပေါ်ကဘုရားသခင်ကကျွန်တော်တို့အထဲထဲကိုနော်ကြည့်မယ်ဆိုရင်တော့အဲ့ဒီလိုမြင်မှာမဟုတ်ဘူးဆိုတဲ့အချက်လေးပေါ့ဒါလေးကိုကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်ဆိုတော့နောက်တစ်ချက်လေးကျွန်တော်တို့စပြီးတော့စဉ်းစားဖို့ဖြစ်တယ်အဲ့တော့ဒါလေးကိုပို့ပြီးတော့နားလည်သွားအောင်ဒီတစ်ချက်လေးကျွန်တော်တို့ထည့်သွင်းစဉ်းစားရမယ်ဆိုတော့ဘုရုအကြောင်းကိုစဉ်းစားမှလဲဆိုလို့ရှိရင်နော်ဘုရုအကြောင်းကိုကျွန်တော်တို့စဉ်းစားမလဲဆိုရင်ကျွန်တော်တို့ဒီမှာအေလိယအကြောင်းကိုကျွန်တော်တို့စဉ်းစားမှဖြစ်တယ်အေလိယအကြောင်းကိုဘာလို့စဉ်းစားရမလဲဆိုရင်သူ့ရဲ့အသက်တာထဲမှာကျွန်တော်တို့သင်ခန်းစာယူရမယ့်အချက်ရှိနေတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18ကိုကျွန်တော်တို့ကြည့်ဖို့ဖြစ်တယ်ဟုတ်ပြီနော်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18ကျွန်တော်တို့နည်းနည်းလေးကျွန်တော်တို့ကြည့်ပြီးတော့လေ့လာကြည့်ဖို့ဖြစ်တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18ကိုကျွန်တော်တို့အိမ်ကြရင်ဖတ်ကြည့်ပါနော်အိမ်ကြရင်ဖတ်ကြည့်ပါဘာဖြစ်လို့လဲဆိုတော့နော်18မှာဘာလပရောဖက်400ကျော်နဲ့အေလိယကြီးနဲ့ထာဝရဘုရားဟာအသက်ရှင်နေဆိုတာကိုစိန်ခေါ်နေတဲ့အချိန်ကာလဖြစ်တယ်အဲ့တော့တောင်ပေါ်မှာတက်ပြီးတော့ဘာလပရောဖက်တွေရဲ့နော်
ရှေ့မှာအေလိယကြီးကငါတို့ဖခင်အသက်ရှင်နေဆိုတော့သူ့ဘက်မှာဘယ်သူမှမပါဘူးဣသရေလလူတွေကအဲ့ဒီချိန်မှာထာဝရဘုရားဘက်မှာယက်တည်တဲ့သူတွေမဟုတ်ဘူးဖြစ်နေတယ်အဲ့တော့ကဲဒါဆိုရင်ထာဝရဘုရားအသက်ရှင်ကြောင်းသိစီအဖို့လို့ငါကဲရစ်ပလင်တဲရစ်ကောင်ကိုတင်းဟုတ်ပြီနော်ပြီးရင်မီးတော့မရှို့နဲ့ကောင်းကင်ကမီးကြပြီးလောင်မစီလို့အဲ့ဒီလိုစိန်ခေါ်တယ်အဲ့တော့ဘာလာပရိုဖက်တွေကအများစုဖြစ်တဲ့အတွက်ကြောင့်သူတို့ကိုအခွင့်အရေးပေးလိုက်တယ်မနေ့ကနေစပြီးတော့ကောင်းကင်ကမီးကြဖို့ရစ်ပလင်ပေါ်မှာရစ်ကောင်တင်ပြီးတော့နော်အသင့်အနေထားနဲ့သူတို့ရဲ့ဖျားကောင်းကင်ကမီးကြယူလောင်ကျွမ်းစီပါလို့အော်ကြတဲ့အချိန်မှာညနေခင်းရောက်တဲ့အထိအစင်မပြေဘူးအဲ့ဒီအချိန်မှာအေလိယကြီးကရစ်ပလင်တဲရစ်ကောင်ကိုတင်ပြီးတော့ဘေးမှာလဲမြေတွင်းတူးပြီးတော့မှရေလောင်းသေးတယ်ပြီးတဲ့အခါမှာထာဝရဘုရားကိုဆုတောင်းသောအခါထာဝရဘုရားကိုဆုတောင်းသောအခါကောင်းကင်ကမီးကြ၍နော်ရစ်ပလင်တစ်ခုလုံးကိုလောင်ကျွမ်းစေတယ်အဲ့တော့အဲ့ဒီလိုလောင်ကျွမ်းစေတဲ့အခါမှာထာဝရဘုရားအသက်ရှင်တော်မူသောဘုရားဖြစ်တယ်လို့နော်ဖြစ်တယ်လို့လူပုံထဲမှာထင်ရှားတဲ့အတွက်ကြောင့်ပရိသတ်ကြီးကသူ့ဘက်ပါသွားတယ်အဲ့တော့ဘာလာပရောဖက်400ကျော်သူတယောက်တည်းဘယ်လိုလုပ်ဖမ်းမလဲအဲ့တော့ပရိသတ်ကြီးကပဲဘာလာပရောဖက်တွေကိုဖမ်း၍နော်ချောင်းထဲမှာဘာလာပရောဖက်တွေကိုတပ်ဖြတ်ခဲ့တယ်ဒါကတော့အခန်းကြီး18မှာ19ရောက်တော့အရေးကြီးတဲ့အချက်19ရောက်သွားတယ်19ရဲ့အပိုက်1လေးကျွန်တော်ဖတ်ပြပါမယ်အေလိယပြုသောမှုနှင့်ပရောဖက်အပေါင်းတို့အားဓာဖြင့်ကွက်မြတ်သောမှုကိုအာဟတ်သည်ယေဇဗေလအားအကုန်စင်ကြားပြော၏ယေဇဗေလကနက်ဖန်နေ့ယခုအချိန်ရောက်မှသင်အသက်သည်ထိုပရောဖက်တို့၏အသက်ကဲ့သို့ငါမဖြစ်စေလျင်ဖယားတို့သည်ငါကိုထိုမြမကပြုပါစေဟုတမန်ကိုအေလိယထံသို့ဆေလွတ်၍ကြားလိုက်၏ဒီသတင်းကအဲ့ဒီနိုင်ငံရဲ့ဘုရင်ဖြစ်တဲ့အာဟတ်မင်းကြီးကဒီသတင်းကိုသူ့ရဲ့ဇနီးတဲ့ယေဇဗေလကိုပြောတဲ့အခါမှာယေဇဗေလဒေါ်ပွားအေးငါပရောဖက်တွေတည်တယ်လို့လဲနင်လဲတည်ရမယ်နက်ဖန်မှာနင်လဲအဲ့ဒီလိုတည်ရမယ်လို့အဲ့ဒီသတင်းကိုလူလွတ်ပြီးတော့ပြောလိုက်အဲ့တော့ပြောမယ်ဆိုရင်တော့ရက်ချာလေးပဲရက်ချာလေးပဲရက်ချာလေးပဲအဲ့တော့ဒီသတင်းကအေလိယစီကိုရောက်တယ်တဲ့အငယ်3အရေးကြီးတဲ့အချက်ထိုအခါအေလိယသည်ကြောက်သဖြင့်ထ၍အသက်လွတ်အောင်ယူဒခရိုင်ဘေရရှေဘမြို့သို့သွား၏ထိုမြို့၌ကျွန်တို့ကိုထားခဲ့၍သူကိုယ်တိုင်တော၌တနေ့ခီးသွားပြီးလင်ရတာပင်အောက်သို့ရောက်၍ထိုင်လေ၏ချစ်တော်ကြီးကိုမောင်မတွေမနေ့ကတုန်းကတော့ကောင်းကင်ကမီးကြပြီးတော့ထာဝရဘုရားအသက်ရှင်တဲ့အသက်တာထာဝရဘုရားအသက်ရှင်တော်ဘုရားဖြစ်တယ်လို့လူပုံထဲမှာထင်ရှား၍အောင်မြင်ခဲ့တဲ့ပရောဖက်ကြီးဖြစ်ပါတယ်သို့တော်လည်းအာဟတ်မင်းရဲ့ဇနီးကသူ့ကိုကျိန်းလိုက်တဲ့အခါမှာသူချက်ချင်းပဲကြောက်ပြီးတော့ဘာလို့ကြောက်ရလဲဆိုရင်အဲ့ဒီအာဟတ်မင်းရဲ့မိဖုရားကလက်တံပြောင်လွန်းအားကြီးတယ်ရက်ဆက်လွန်းအားကြီးတယ်သူသိတယ်ဟုတ်ပါနော်အဲ့တော့သူကြောက်၍တဲ့ထပြေးလိုက်တာသူတပည့်တွေထားပြီးတော့ဆက်ပြေးတာတနေ့ခီးတဲ့လူတယောက်တနေ့ခီးသွားရင်အနည်းဆုံး -10 သွားလို့ရသူပြေးတယ်ဆိုတော့ -10 တက်တော့ကြော်ရင်ကြော်သွားအောင်မယ်အားရပါရသူပြေးတယ်ဘာဖြစ်လို့ဖြစ်ရတာအဲ့တော့စောစောကတစ်ကောခိုင်း30ပါတဲ့ကျမ်းပိုက်ကိုကျွန်တော်တို့ပြန်ပြီးတော့ကိုနော်တကယ့်ကို standing strongly ဖြစ်နေတယ်လို့ဝိညာဉ်ရေးရမှာထင်မှတ်နေသောသူမလဲစီခြင်းကတတိပြုလို့ပြောတဲ့အချက်ကဘာကိုဆိုလိုတာလဲဒါကျွန်တော်တို့တတိထားဖို့ဖြစ်ပါတယ်ချစ်တော်ကြီးကိုမောင်နှမတွေကျွန်တော်တို့အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ဒါလေးဝေမျှတဲ့အခါမှာအရေးကြီးတဲ့အချက်ရှိပါအထဲထဲမှာရှိတဲ့အတွင်းဝိညာဉ်နဲ့ဆိုင်သောဝိညာဉ်ရေးရာဟာကိုမလုတ်ဖဲနဲ့ကိုမရနိုင်ပါဘူးအဲ့ဒါလောအောက်ထဲကိုရောက်သွားတာမဟုတ်ဘူးနော်ယာကုပ်ပြောတဲ့
ယုံကြည်ခြင်းဟာအကျင့်ပါတယ်အကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးဆိုတာအဲ့ဒီဟာကိုသဘောပေါက်ဖို့ဖြစ်တယ်ဒီမှာလဲကျွန်တော်တောက်လျှောက်ပြောပါတယ်ခရစ်တော်ကိုယပြီးတဲ့အခါမှာကျင့်တဲ့အကျင့်ကခရစ်တော်ကိုယပြီးတဲ့အခါမှာလှုပ်ဆောင်တဲ့လှုပ်ဆောင်ချက်တွေအားလုံးကကျွန်တော်တို့ကခရစ်တော်မပါဘဲနဲ့လှုပ်တဲ့လှုပ်ဆောင်ချက်နဲ့လုံးဝမတူနိုင်တဲ့ကိုတော်ရဲ့မဆခြင်းဂယုဏနဲ့ဂျေဇုတရားရဲ့ထောက်ပနော်ကျွန်တော်တို့ကိုပံ့ပိုးပေးမှုနဲ့သွားနေရတဲ့လှုပ်ဆောင်ချက်ဖြစ်တယ်ဆိုတာကိုသိဖို့လိုပါတယ်သို့တော်လည်းကိုယ့်ရဲ့အသက်တာထဲမှာကိုတို့ရဲ့ဘုန်းကိုထင်ရှားစေဖို့လှုပ်ဆောင်ခြင်းဒီမလှုပ်ဆောင်ခြင်းဒီကကိုယ်တိုင်ဆုံးဖြတ်ဖို့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့နည်းနည်းလေးကိုယ့်ရဲ့အသက်တာကိုပြင်ဆင်နိုင်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ပေါ့စားပြီးတော့ပေါ့သွားပြီးတော့ပေါ့လေးပဲလို့ပြောလို့တော့အလုံးမဖြစ်ဘူးဘာကြောင့်လဲဆိုလူဘဝအကြာကြီးရမယ်လို့ဘယ်သူပြောလို့လဲအသက်1000အသက်1000နေရမယ်လို့ဘယ်သူမှမပြောပါဘူးဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ရဲ့မနေ့ဖန်တိုင်းမှာကျွန်တော်တို့မှမမြင်ရပဲအဲ့တော့ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ကကိုယ့်ရဲ့အသက်တာမှာဘုရားသခင်၌အောင်မြင်တော်သူဖြစ်စေဖို့အဖို့လို့ငါကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့ကပြင်ဆင်နှလုံးသွင်းဖို့လိုတယ်ဒါကြောင့်ဒီကျမ်းပိုက်လေးတော့ကျွန်တော်ကြိုက်လဲကြိုက်ပါတယ်အေဖက်ခန်းကြီး၄အငယ်1မှာခေါ်တော်မူခြင်းကျေးဇူးတော်ကိုတင်တို့သည်ခံရသည်နှင့်အထိုက်အလျောက်ကျင့်ဆောင်ရမည်အကြောင်းခေါ်တော်မူသောကျေးဇူးတော်ကိုတင်တို့သည်ခံရသည်နှင့်အထိုက်အလျောက်ကျင့်ဆောင်ရမည်အကြောင်းရှင်ပေါလုကဒီစကားကိုသုံးတယ်ဒီနေ့ချစ်တော်ညီကိုမောင်မတွေအခုကျွန်တော်တို့လက်တွေ့စဉ်းစားလို့ရပြီအခုအေလိယအကြောင်းကိုကျွန်တော်စဉ်းစားပြတာဖြစ်ပါတယ်မကောင်းကြောင်းပြောတာမဟုတ်ပါဘူးတမန်ကျမ်းစာတအုပ်လုံးမှာအရှင်လက်လက်ကောင်းကင်ဘုံရောက်တဲ့သူက2ယောက်တည်းရှိတယ်တယောက်ကအေးနောက်တယောက်ကအေလိယဖြစ်တယ်သူ့ရဲ့ဝိညာဉ်ရေးကမကောင်းဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ပါဘူးသို့တော်လည်းအသက်တာထဲမှာတစ်ခါတလေကိုကြောက်ခိုင်တယ်လို့ထင်ပေမဲ့ရုတ်တရက်ကြုံရတဲ့မုန်တိုင်းရုတ်တရက်ကြုံရတဲ့ test ရုတ်တရက်ကြုံရတဲ့ try အဲ့ဒီခါမှာကိုပြိုလဲသွားတာကိုတတိထားမိဖို့လိုတယ်ဘာကြောင့်ပြိုလဲသွားတာလဲဒါကြောင့်အထဲထဲမှာတိဆောက်ထားတာဟာပြိုလဲရတဲ့အကြောင်းရင်းကကိုတိဆောက်ထားသောအရာကိုထင်နေတာက standing strongly ဖြစ်တယ်လို့ထင်တယ်အမှန်တကယ်တော့စက္ကူနဲ့လှုပ်ထားတာဖြစ်နေတယ်အမှန်တကယ်တော့ကောက်ရိုးနဲ့လှုပ်ထားတာဖြစ်နေတယ်အဲ့ဒီလိုအခြေအနေအမှန်ကိုကိုယ်တိုင်မြင်တွေ့သွား၍ပြင်ဆင်နိုင်ဖို့လိုတယ်ဒါကြောင့်မနေ့ဖန်ဘာဖြစ်မလဲမသိပေမဲ့မနေ့ဖန်မှာရင်ဆိုင်တဲ့အခါမှာပြိုလဲသောအသက်တာအဖြစ်ကျွန်တော်တို့ယက်တီလို့မရနိုင်ဘူးဆိုတာကိုကျွန်တော်တို့ပြင်ဆင်ဖို့ဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့နော်အသက်တာထဲမှာနော်အေလိယရဲ့အသက်တာထဲမှာပြောတဲ့စကားတွေပထမစကားရှိတယ်ဒုတိယစကားရှိတယ်အဲ့ဒါကအမေးအဖြေပါထာဝရဘုရားကအေလိယကိုမေးတယ်မင်းဘာလို့ဒီနေရာမှာရောက်နေတာလဲဒါအိမ်ကြိုင်ဖတ်ကြည့်ပါအေလိယပြန်ဖြေတယ်ကိုရောရဲ့တဲ့ကိုရောဘက်မှာရက်တဲ့လူတယောက်မှမရှိဘူးကျွန်တော်တယောက်တည်းပဲရှိတာနော်အဲ့ဒါတောင်မှအခုကျွန်တော်ပြေးနေရပြီဒါပေမဲ့ဘုရားကပထမတစ်ချိန်မေးပြီးလို့သူဖြေတဲ့အဖြေကမကျေနပ်ဘူးဒုတိယချိန်ထပ်မေးတယ်ဒီမေးခွန်းမဲ့အေလိယဒီမေးဘာလို့ဒီညမှာရောက်နေတယ်လဲအဲ့တော့တစ်ခါလေမှာကျွန်တော်တို့သတိထားဖို့လိုတာကမေးခွန်းတူပြီးတော့အဖြေတူတယ်လို့ကျွန်တော်တို့ထင်နေပေမဲ့လေမေးခွန်းဟာအတူတူပဲနောက်ထပ်တစ်ချိန်လာနေရင်မေးခွန်းဟာအတူတူပဲနောက်ထပ်တစ်ချိန်လာနေရင်ကျွန်တော်တို့ဖြေတဲ့အဖြေဟာတစ်ခုခုလွဲနေလို့ကျွန်တော်တို့ယူဆနိုင်စရာအကြောင်းရှိပါတယ်အဲ့တော့မေးတဲ့မေးပုံမေးနည်းလေးကျွန်တော်နည်းနည်းလေးဖတ်ပြခြင်းပါတယ်အငယ်9ကိုရောက်သွားပြီနော်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အငယ်9ရောက်တဲ့အခါမှာဥမြင့်ထဲမှာနေ၍ထာဝရဘုရား၏နှုတ်ကပတ်တော်သည်ရောက်လာသည်ကအေလိယတင်းသည်ဤအရ၌အဘယ်သို့ပြုပါသနည်းဟုမေးတော်မူ၏အေလိယကအကျွန်ုပ်သည်ကောင်းကင်ဘုရားအရှင်ထာဝရဘုရားဘက်၌အလွန်စိတ်အားကြီးပါပြီအကြောင်းမူကား
ဣဒေလမျိုးသားတို့သည်ကိုရော၏ဗြိဉ္ဉ်တရားကိုစွန့်ပစ်ပြီးလင်ကိုရော၏ရစ်ပလင်များကိုဖြိုဖျက်၍ကိုရော၏ပရောဖက်များကိုဓာနှင့်တတ်ကြပါပြီအကျွန်ုပ်တယောက်တည်းကြံရည်၍အကျွန်ုပ်အသက်ကိုပင်တတ်ချင်းကရှာကြံကြပါပြီလို့သူတို့လိုဖြေပါတယ်ဒါလေးကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့ဒီပထမမိကွန်းကိုနောက်ထပ်တစ်ချိန်ထပ်မေးတယ်ကျွန်တော်ဒီမှာရေးပေးထားပါတယ်အငယ်73 74မှာထပ်မေးတယ်သူကအဲ့တော့သူထပ်ဖြေတယ်ဒီတိုင်းပဲဖြေတယ်အဲ့တော့ဆိုလိုတာကမိကွန်းတူတူလာနေတဲ့အခါမှာကျွန်တော်တို့တတိထားဖို့လိုတယ်မိကွန်းကတူတူပဲဖြစ်နေတယ်ဒါကြောင့်ကိုဖြေတဲ့အဖြေကကိုကတော့တူနေတယ်ဒီလိုပဲပြန်ဖြေတယ်ကွာဆိုတော့မိကွန်းမေးတဲ့သူကကြိုက်လို့ကျဉ်နှက်လို့မဟုတ်ဘူးဆိုတဲ့အချက်လေးတတိထားမိဖို့လိုတယ်နောက်ဆုံးပိတ်မှာထာဝရဘုရားကသူ့ကိုဖြေပေးပါတယ်အငယ်78ကိုရောက်သွားပြီတို့ရာတွင်ဘာလရှိ၌ဒူးထောက်ခြင်းနန်းချင်းကိုပြုသောလူဒီဟုသောဣဒေလအမျိုးသား9000တို့ကိုငါအဖို့ငါကြံကျွင်းစေပြီအေလိယမင်းတယောက်တည်းမဟုတ်ဘူးလူ9000ရှိတယ်နော်ငါအတွက်တစ္ဆာရှိပြီးယက်တီဖို့အသေးခံဖို့အသင့်ရှိနေလူ9000ရှိနေသေးတယ်မင်းတယောက်တည်းမဟုတ်ဘူးတဲ့ဒါကြောင့်ထာဝရဘုရားကမိကွန်းနှစ်ခါစစ်မေးတယ်ဖြေတဲ့လူကတော့တူတူပဲဖြေတယ်ဒါပေမဲ့ထာဝရဘုရားဒီအဖြေကိုမနှစ်သက်ဘူးအဲ့တော့ကျွန်တော်တို့လည်းနည်းနည်းသတိထားဖို့လိုပါတယ်ကဲဒါဆိုကျွန်တော်တို့သဘောပေါက်ပြီအထဲထဲကအတွင်းဝိညာဉ်ကိုယဉ်ကျက်တယ်ဆိုတာလက်တွေ့ဆန်တဲ့အလုပ်ဖြစ်တယ်ဒါကြောင့်ရှင်ပေါလုကပြောတဲ့ဆရာဖြစ်တော့ရောက်တဲ့တော်လေယခုတိုင်အောင်ဘာဖြစ်လို့နှုတ်တောက်တာလဲလို့မေးရငါကကြည်ခဲ့တဲ့စာကိုကြွေးခြင်းတယ်ဘာလို့အခုတိုင်ကြီးနှုတ်တောက်တာဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်နောက်တစ်ချက်ကြည့်အောင်ဒါဝိမင်းအကြောင်းကိုကျွန်တော်တို့အားလုံးသဘောပေါက်ပြီးသားဖြစ်ပါတယ်ဒါဝိရဲ့အသက်တာရဲ့ပထမဦးဆုံးနာမည်ကျော်ရတဲ့ဂေါလိယနဲ့တိုက်ပွဲမှာအဲ့ဒီတိုက်ပွဲလေးမစခင်မှာအားလုံးသိတဲ့အတိုင်းပါပဲတကယ်တော့ဒါဝိကသူ့အကိုတွေကိုအစာသွားပုတ်ပေးတာပါဂေါလိယကကွင်းထဲမှာဆင်းပြီးတော့ကျိန်းနေတာကိုဒါဝိကြားသွားတယ်ဒါကြောင့်ထာဝရဘုရားရဲ့နာမကိုကျိန်းပတော့သူအဲ့ဒီသူကို तू တတ်မယ်လို့ तू ကပြောမိတယ်အဲ့ဒီတဲ့င်းကရှောလူစီကိုရောက်သွားတယ်ဒါနဲ့ရှောလူကသူ့ကိုခေါ်တယ်ကဲဒါဝိရေမင်းတလောက်တော့ပြောတယ်ဆိုရင်တော့လာတော့အဲ့တော့ရှောလူစီကိုဒါဝိရောက်သွားတယ်ရှောလူကဒါဝိကိုကြည့်တဲ့အခါမှာ तू ဘယ်လိုမြင်လဲဆိုတာကျွန်တော်နည်းနည်းဖတ်ပေးမယ်ရှောလူရှေ့ကိုဒါဝိရောက်တဲ့အခါမှာတဲ့ထို့သောဒါဝိပြောသောစကားကိုကြားသောသူတို့သည်ရှောလူထံသို့ကြားလျှောက်ကြသောဒါဝိကိုခေါ်တော်မူ၏ဒါဝိကလည်းထိုလူကြောင့်အဘယ်သူမှစိတ်မပြတ်စေနှင့်ကိုတို့ကျွန်သွား၍ထိုဖိလိတိလူကိုတိုက်ပါမည်ဟုရှောလူအားလျှောက်လင်ရှောလူကတင်ဒီထိုဖိလိတိလူကိုသွား၍မတိုက်နိုင်တင်ဒီဒုပြိုသောသူဖြစ်၏ထိုသူသည်ပြိုသောအရွယ်မှစ၍စစ်သူရဲဖြစ်ခဲ့ပြီဟုဒါဝိအားဆိုတော်တဲ့ရှောလူကသူ့ကိုကြည့်လိုက်တော့ဟာဒါဝိရဲ့မင်းကငယ်ငယ်လေးချောချောလှလှလေးကွာမလုံနဲ့ဟိုလူပါအောင်မေ့လေငယ်ငယ်တည်းကစစ်သားလှုပ်လာတာသူကင်ထားတဲ့လှံဘလောက်လေးတယ်မင်းသိလားစစ်ရည်စစ်သွေးဘလောက်ရှိတယ်မင်းသဘောပေါက်လားမင်းအဲ့ဒါလို့ရှောက်မပြောနဲ့လို့ဒါဝိကိုသူပြောပြီအဲ့တော့ဒါဝိကပြောတယ်ဟာဟုတ်တယ်ဒါပေမဲ့တဲ့ဒါဝိကကိုတို့ကျွန်သည်အဘဤတိုးတို့ကိုထိန်းချောင်းသောအခါချင်းတဲ့နေဝန်ဒီလာ၍တိုးတငယ်ကိုတိုးစုတဲကကြိုက်ချီပါ၏ကိုတို့ကျွန်ကလိုက်၍တတ်သဖြင့်တိုးတငယ်ကိုသူတို့ပါဇက်ထဲကနှုတ်ပါ၏ဝင်ဒီကျွန်ုပ်ကိုပြန်၍ကြိုက်သောအခါဝန်ဤမုတ်စိတ်ကိုကန်၍ရိုက်တတ်ပါ၏ကိုရိတ်ကျွန်သည်ချင်းတဲ့နေဝန်နှကောင်လုံးကိုတတ်ပါ၏ဒါဝိမှာဝိညာဉ်ရေးရ experience အထဲထဲမှာသူ့ရဲ့ဘဝထဲမှာမှတ်ကြောက်တင်ရတဲ့ဖျားနဲ့နဘန်းလုံးခဲ့တဲ့ဝိညာဉ်ရေးရအတွေ့အကြုံ try တဲ့ကိုဝင်တဲ့အချိန်မှာဖျားနဲ့အတူတူရှောက်ခဲ့တဲ့ချွေးကြခဲ့တဲ့အတွေ့အကြုံ test လုပ်တဲ့နေရာကိုစုံစမ်းတဲ့နေရာကိုဝင်သွားတဲ့အခါမှာအဲ့ဒီနေရာမှာသူဖျားသခင်နဲ့အတူလက်တွဲပြီးတော့အသက်ရှင်ခဲ့တဲ့အတွေ့အကြုံသူစီမှာ
ဝံဘလွေနဲ့ရှင်သေးနဲ့ရှိပါတယ်ချစ်တော်ညီကိုမောင်မတွေဒီနေ့အရေးကြီးတာဒီအချက်ဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ကျွန်တော်တို့ကိုချီးမြှောက်မဲ့ဘုရားဖြစ်တယ်ဘာကြောင့်လဲတေခြင်းမြစ်စုမောင်ကိုအောင်တဲ့ဘုရားဖြစ်လို့ဒီနေ့ဘုရားတကာတို့ထဲမှာဘုရားလို့ခေါ်တော့သူတွေထဲမှာတေခြင်းကိုအောင်သောဘုရားဟာယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်ဒီဘုရားကိုကိုးကွယ်သောသူတွေကယေရှုခရစ်တော်နီးတူအောင်တဲ့အသက်တာဖြစ်မယ်အဲ့ဒီအောင်တဲ့အသက်တာဘယ်လိုဖြစ်ရမှာအထဲထဲမှာဘုရားရဲ့တကူတော်ရှိတယ်အထဲထဲမှာရှိတယ်ရောက်ဒီနေ့အပြင်မှာမရှိဘူးလို့မပြောဘူးအထဲထဲမှာရှိတဲ့တကူကိုဘယ်လိုအသုံးချမှာလဲဧဖက်ခန်းကြီး1 ငယ် 73ဧဝံဂေလိတရားဒီဟုသောတမန်တရားကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂရိတော်နဲ့ရှင်သောတန်ရှင်သောဝိညာဉ်တော်တစိတ်ခတ်ခြင်းခံရကကလအဆုံးထိဒီလိုပြောတယ်ဆိုတော့ကျွန်တော်ထဲမှာဘုရားရဲ့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်အဲ့ဒီတန်ရှင်သောဝိညာဉ်တော်ကိုယောမ8 9ကထိုဝိညာဉ်ဟာခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာဇာတိပဂရိဘက်မှာမရှိဘူးတဲ့ဝိညာဉ်ပဂရိဘက်မှာရှိတယ်အဲ့ဒါလည်းကျွန်တော်ပြောပြီးပါပြီကျွန်တော်တို့ဟာ under the control of spirit တန်ရှင်သောဝိညာဉ်တော်ရဲ့တကူအောက်ထဲမှာရှိတာတဲ့ခရစ်တော်ကိုယုံနာနဲ့ဖခင်တကူအောက်ထဲကိုရောက်သွားပြီဇာတိရဲ့တကူအောက်ထဲမှာမရှိတော့ဘူးကိုယ့်အကိုပြန်ဝင်ခြင်းဝင်ပေါ့ကျွန်တော်တို့ဟာတန်ရှင်သောဝိညာဉ်တော်ရဲ့တကူအောက်ထဲမှာရှိနေသောသူဖြစ်တယ်အထဲထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်အဲ့ဒီဝိညာဉ်ဟာခရစ်တော်ဝိညာဉ်ဖြစ်တယ်ဟာဒါလေးနဲ့မပြီးသေးဘူးယောမ8:7ကိုရောက်တဲ့အချိန်မှာနော်အဲ့ဒီတန်ရှင်သောဝိညာဉ်တော်ဟာတဲ့ယေရှုခရစ်တော်ကိုတည်ခြင်းကထမြောက်စေတယ်လို့သူကရေးပြန်ရောအဲ့ဒီတန်ရှင်သောဝိညာဉ်တော်ဟာယေရှုခရစ်တော်ကိုတည်ခြင်းတွေကထမြောက်စေတယ်လို့သူရေးတယ်ထိုမြတ်မကယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်တော်သည်သင်တို့ထဲ၌ကျင်းဝတ်တော်မူလျှင်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သည်သင်တို့ထဲ၌ကျင်းဝတ်သောမိမိဝိညာဉ်တော်အားဖြင့်တည်တတ်သောသင်တို့၏ကိုယ်ကာယကိုရှင်စေပြီလို့သူကရေးပြန်ရောကျွန်တော်တို့ရဲ့အထဲထဲမှာဖခင်တကူတော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်တနည်းအားဖြင့်ခရစ်တော်တနည်းအားဖြင့်ဘုရားသခင်တကူတော်ဟာအထဲထဲမှာရှိနေတယ်ယေရှုကိုတည်ခြင်းမှာထမြောက်စေတဲ့တန်ရှင်သောဝိညာဉ်တော်ဟာကျွန်တော်တို့ထဲမှာရှိတယ်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ထဲမှာရှိတဲ့တန်ရှင်သောဝိညာဉ်တော်အားဖြင့်ကျွန်တော်တို့ရဲ့တည်တတ်တဲ့အရာတွေအားလုံးကိုရှင်စေမယ်လို့သူကပြောတာခရစ်တော်တယောက်တည်းပဲတည်ခြင်းကအောင်တယ်ဆိုတဲ့အသက်တာမျိုးပြောတာမဟုတ်ဘူးကျွန်တော်တို့လည်းခရစ်တော်နီးတူအောင်တယ်လို့သူကပြောတာဆိုအထဲထဲမှာရှိတယ်အဲ့တော့အထဲထဲမှာရှိတဲ့အရာကိုကျွန်တော်တို့ကကြန့်ခိုင်အောင်ပြုစုတဲ့အငန်းတာဟာကျွန်တော်တို့အငန်းတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကကိုယ့်အကို strong ဖြစ်နေတယ်လို့ထင်နေရင်တော့ကြောက်เสียကောင်းတယ်လို့တစ်ကောကဆိုခြင်းတယ်သတိထားမိဖို့ဖြစ်တယ်ဒါကြောင့်တကယ်လက်တွေ့ဘဝမှာဒါဝိဒ်ကဘာပြောလဲကျွန်တော်လူကိုတော့စစ်မတိုက်ဘူးလူနဲ့ရှင်ပြီးတော့ဒါလည်းမခုတ်ဘူးဒါပေမဲ့ကျွန်တော်ဘဝမှာကျွန်တော်မှာတက်တည်ရှိတယ်ဝံပလီနဲ့ရင်ဆိုင်တဲ့တက်တည်ရှိတယ်ရှင်သေးနဲ့ရင်ဆိုင်တဲ့တက်တည်ရှိတယ်တောရာစာရှင်သေးကိုသူဘလို့အနိုင်ယူခဲ့လေသူပါစတ်ထဲကသူ့ရဲ့သိုးကိုဘလို့ဆွဲထုတ်ခဲ့တယ်လဲဆိုတော့အတွေ့အကြုံသူ့မှာရှိတယ်အဲ့တော့ရှောလူဘာမှမတတ်နိုင်တော့ဒါကြောင့်ဒီပုဂ္ဂိုလ်နဲ့ကျွန်တော်ကိုရှင်ခွင့်ပြုပါလို့သူ့အထဲထဲမှာရှိသောအရာကိုအဲ့ဒါအတုမဟုတ်ဘူးဒီချစ်တော်ညီကောင်မမလဲစီခြင်းကတတိပြုတဲ့ဆိုရဲကိစ္စထဲမှာဒါဝိဒ်မပါဘူးဒါကြောင့်ဂေါလိယနဲ့တွေ့တဲ့အခါမှာဒါဝိဒ်အတောင်းတောင်းရှောလူအထောင်တောင်ဆိုတဲ့တခြင်းပေါ်လာတာဖြစ်ပါတယ်တတိထားမိဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်တစ်ချက်ကြည့်အောင်အရေးကြီးတဲ့အချက်ထဲကိုကျွန်တော်တို့ရောက်လာပါပြီအဲ့တော့အာဗြဟံရဲ့အသက်တာအကြောင်းအရေးကြီးတဲ့အကြောင်းကို
ဖော်ပြလို့ပါတယ်အာဗြဟံကဣဇက်ကိုရစ်ပူဇော်တဲ့ကိစ္စအလုံးသိပါတယ်ဣဇက်ကပြောတယ်အဘရေမိလဲပါတယ်ထင်းလဲပါတယ်ရစ်ကောင်ပဲမလဲဖျားပြင်ဆင်ပေးမယ်အဲ့တော့အာဗြဟံကဣဇက်ကိုတုံ့နှောင်ပြီးတော့ရစ်ပလင်ပေါ်မှာတင်ပါတယ်အဲ့ဒီခေတ်တုန်းကတော့ကျွန်တော်စိတ်ထဲမှာနားလည်ထားတာတော့ပလာစတာတော့ရှိမယ်မထင်ဘူးဒါကြောင့်ပါဇက်တော့ဘယ်လိုလုပ်ပိတ်မလဲတော့ကျွန်တော်မသိဘူးအဲ့တော့ဣဇက်ကပြောမှာပေါ့အဖေရက်ဆက်လိုက်တာကျွန်တော်စတော့ကမေးတော့ကတော့ဖျားပြင်ဆင်မယ်ပြီးတော့မှကျွန်တော်ဖြစ်နေပါလားလို့ပြောရင်လည်းပြောမှာပေါ့ဒါကျမ်းစာထဲမှာမပါပဲအဲ့တော့အာဗြဟံယင်ထဲမှာဘယ်လိုခံစားမလဲဆိုတာကျွန်တော်တွေးကြည့်တာပါဒါပေမဲ့အာဗြဟံကဒီကောက်ကျန်ခိုင်း20နှစ်အငယ်7နှစ်မှာတော့တကယ်သူကဓာရွယ်ပြီးတော့ဣဇက်ကိုသူတတ်တော့မယ်အဲ့တော့တစ်ချက်တည်းတတ်ဖို့ဆိုတာကတော့နှလုံးကိုတဲ့တဲ့ထိုးမှပဲဖြစ်မှာပေါ့ဒါလည်းသိတော့အခက်ကြီးမဟုတ်ပါဘူးဒီနေ့ဝက်တတ်တဲ့သူတွေဘာတတ်တဲ့သူတွေပြောနေတာပဲတစ်ချက်တည်းပဲထိုးမယ်ဆိုတာလှန်တစ်ချက်ပဲထိုးမယ်အဲ့ဒီဝက်ငြိမ်သွားရမယ်ဆိုတဲ့ဟာမျိုးပေါ့ဗျာဘယ်နေရာကိုထိုးလိုက်တာနဲ့အသက်ထွက်သွားမလဲဆိုတာတိပိသားဆိုတဲ့အတိုင်းအာဗြဟံလည်းဣဇက်ကိုဘယ်နေရာကိုတစ်ချက်တည်းနဲ့ထိုးတာနဲ့ဣဇက်အသက်တာကုံဆုံးသွားမယ်ဆိုတာသူတိပိသားဖြစ်တယ်အဲ့တော့သူစိတ်ထဲမှာဘယ်လိုခံယူတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်အဲ့တော့ကျွန်တော်ဒီမှာဖတ်ပြပါဟေဘဲဥရစာအခန်းကြီး7အငယ်18ကိုရောက်သွားတယ်ဟေဘဲဥရစာအခန်းကြီး7အငယ်18ရောက်တဲ့အခါအာဗြဟံဒီတဲ့စုံစမ်းတော်မူခြင်းကိုခံသောအခါယုံကြည်ခြင်းအပြင်ဣဇက်ကိုပူဇော်၏ဒါအရေးကြီးတဲ့ပထမတစ်ချက်အာဗြဟံကဣဇက်ကိုပူဇော်တယ်ဘာလို့ပူဇော်လဲယုံလို့တဲ့သူကဒီနေ့ကျွန်တော်တို့ယုံနေဆိုတဲ့စကားအားလုံးသုံးတာပါခရစ်တော်ယုံလားယုံနေဒီကိစ္စနဲ့ပတ်သက်လို့ဘုရားသခင်ကယ်နိုင်တယ်ဆိုတာယုံလားယုံနေယုံတာကြီးပဲပြောတာပဲအားလုံးယုံတယ်ပဲပြောတာမယုံဘူးလို့ဘယ်သူမှမပြောပါဘူးခရစ်ယာန်လောကကြီးမှာဘုရားလှုပ်ပေးတာယုံလားယုံနေဘုရားသခင်အတူရှိတာယုံလားယုံနေဘုရားလက်ကိုကန်ပြီးဆွဲမထားတဲ့ယုံလားယုံတယ်ကြီးပဲပြောတာပါအာဗြဟံလည်းယုံတယ်လို့သူပြောတယ်ဒါပေမဲ့အာဗြဟံယုံတဲ့ယုံကြည်ခြင်းကိုပိုင်းခြားပြီးတော့နားလည်ဖို့လိုတယ်အငယ်18ကိုရောက်သွားတယ်ဣဇက်၌သာတင့်အမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှစ၍ဂတိတော်များကိုခံရသောသူသည်မိမိ၌တယောက်ထီသောသားကိုပူဇော်၏ဒုတိယတစ်ပိုက်ကြတော့ခမည်းဘလို့ယုံတာလဲလို့မေးတဲ့အခါမှာအာဗြဟံယုံတဲ့ပုံကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဖခင်အာဗြဟံကိုပြောပြီးပြီမင်းရဲ့မျိုးဆက်အားဖြင့်လူမျိုးကြီးဖြစ်စေမယ်လို့ပြောပြီးပြီအဲ့တော့ तू ရှာပါပါရလာတဲ့သားဒီသားလဲ25နှစ်တောင် तू စောင့်လာအဲ့ဒီသားကိုသတ်ပါပူဇော်ပါလို့ဖခင်ကပြန်ပြောတော့အရှိကပြောတာနဲ့အနောက်ကပြောတာဟာဆန့်ကျင်ဘက်ကြီးဖြစ်နေတယ်အရှိမပြောခဲ့တာကတော့လူမျိုးကြီးဖြစ်စေမယ်ဆိုတော့ဒီသားဟာရှည်သောအသက်တာနဲ့လူမျိုးစုတွေကိုပွားများနိုင်တဲ့နော်လူမျိုးစုခေါင်းဆောင်ကြီးအဖြစ်ရှိမယ်လို့ပြောထားတာဖြစ်တယ်ဒါပေမဲ့နောက်ကလာတဲ့ဟာအဲ့ဒီသားကိုရစ်ပလင်မော်မှာတင်ပြီးတော့ငါ့အတွက်ပူဇော်ပါလို့ပြောတော့ဒီသားကိုအဲ့ဒီမှာတင်ရပ်သွားအောင်လုပ်တယ်လို့ဖြစ်နေတယ်အရှိနဲ့အနောက်ကတော်လေးခြားနားနေတယ်ဒါပေမဲ့အာဗြဟံကယုံတယ်လို့ပြောတယ်အဲ့ဒါဘာယုံလားဒါအရေးကြီးတဲ့အချက်ဖြစ်တယ်ချစ်တော်ညီကိုမောင်မတွေဒီနေ့ကျွန်တော်တို့ယုံတယ်ဆိုတာဒါကြောင့်အာဗြဟံလိုယုံတော်သူကိုအာဗြဟံလိုပဲကောင်းကြီးမင်္ဂလာခံရမယ်လို့အဲ့ဒါကြောင့်ယောမဩရာစာမှာအသုံးပြုတာကျွန်တော်တို့ယုံတယ်ဆိုတဲ့ဗဇတ်ထေးကထွက်တဲ့ဟာမျိုးနဲ့အဲ့ဒါမျိုးနဲ့ပြောနေတာမဟုတ်ဘူးအာဗြဟံနှလုံးသားထဲမှာရှေ့နောက်မညီဘူးဖခင်ဒီလိုဆိုကျွန်တော်တို့ပြောမှာပေါ့ဖခင်ဖခင်လို့ပြောပြီးတော့ရှေ့နောက်လည်းမညီပါလားလူမျိုးကြီးဖြစ်စေမယ်လို့ပြောပြီးတော့အခုကျတော့ဖြစ်ပြန်ပြီခုသူ့ကိုကျွန်တော်ကပဲတတ်ရမယ်ဆိုတော့ဘယ်လိုအဓိပ္ပာယ်လဲတက်ပြတစ်ပိုက်ရောက်ပြီထို့သောပူဇော်သောအခါတဲ့သေခြင်းမှထမြောက်စေခြင်းကဘုရားသခင်တ
တ်နိုင်တော်မူသည်ကိုသူသည်အောက်မေ့၏ဟာအာဗြဟံကသူဘလို့ယုံလဲဆိုရင်သူဣဇက်ကိုတကယ်တတ်တယ်ဆိုကျွန်တော်စောတော့ကစဉ်းစားတယ်လို့နှလုံးကိုတစ်ချက်တည်းပဲထိုးလိုက်ဣဇက်ဒီကိုတည်ရမယ်အသက်ထွက်ပြီအဲ့ဒီလိုလုံရမယ်သူဆုံးဖြတ်ပြီးပြီဒါပေမဲ့အဲ့ဒီလိုလုတ်ပြီးသွားတဲ့အခါမှာဖခင်ကအဲ့ဒီတည်နေတဲ့ဣဇက်ကိုထမြောက်နိုင်တယ်လို့သူယုံထားပြီးသားဖြစ်တယ်ချစ်တော်ညီကိုမောင်မတွေဒီနေ့အသက်တာထဲမှာပြန်ပြီးတော့စဉ်းစားရအောင်အာဗြဟံဘာယုံတာလဲဒီနေ့အာဗြဟံယုံတယ်ဆိုတာကဖခင်ဟာတည်ခြင်းတဲကထမြောက်နိုင်တယ်လို့သူယုံတာဖြစ်တယ်ဒီနေ့ယေရှုခရစ်တော်ဟာထမြောက်တဲ့ဖခင်ဖြစ်တယ်အဲ့ဒီလိုကျွန်တော်တို့မျက်စိရှိမှကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ရဲ့တမန်ကျမ်းစာထဲမှာယေရှုဟာထမြောက်ရှင်ပြန်တဲ့ဖခင်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ယုံခြင်းမှယုံပါလေတကယ်လက်တွေ့ထဲမှာခမားပါခမားထမြောက်တာကျွန်တော်ကတော့ထမြောက်မယ်လို့ယုံနိုင်ခြင်းမှယုံနိုင်မှာဒီပြဿနာဖြေလည်မယ်လို့ယုံခြင်းမှယုံမှာဒီအခက်ခဲကိုကြော်နိုင်မယ်လို့ယုံခြင်းမှယုံမှာခင်ဗျားတို့ကျွန်တော်ယုံပါတယ်ခင်ဗျားထမြောက်တယ်ဆိုတာလဲကျွန်တော်လက်ခံပါတယ်ဒီလိုအဓိပ္ပာယ်မျိုးတက်ရောက်တယ်ဒါကြောင့်ချစ်တော်ညီကိုမောင်မတွေစဉ်းစားရအောင်အဲ့တော့အသက်တာထဲမှာခင်ဗျားထင်တာမဟုတ်ဘဲနဲ့အပေါ်ကလူကခင်ဗျားနှလုံးသားထဲကအခြေအနေကိုသိဖို့လိုတယ်ဘာကြောင့်လဲအဲ့ဒီကပောက်ကျမ်းခန်းကြီး22အငယ်7ကြောင့်ဖြစ်တယ်ကပောက်ကျမ်းခန်းကြီး22အငယ်7မှာကောင်းကင်တမန်ကအာဗြဟံကဣဇက်ကိုတတ်ဖို့ရွယ်တဲ့အချိန်မှာအာဗြဟံနှလုံးထဲမှာဆုံးဖြတ်ပြီးပြီသူ့သားကိုအတီတတ်မယ်အဲ့ဒီတည်ခြင်းတွေကဖခင်ဟာထမြောက်နိုင်တယ်လို့သူကယုံပြီးပြီဒါကြောင့်တကယ်လုံးမှာအဲ့တော့တကယ်လုံးတော့မယ်ဆိုတဲ့အရာကိုဘသူကတွေ့တာလဲဒီမှာကျွန်တော်ဖတ်ပြပါမယ်ကပောက်ကျမ်းခန်း22ကောင်းကင်တမန်ကသူ့ကိုလာတားတယ်ထိုအခါထာဝရဘုရား၏ကောင်းကင်တမန်ကအာဗြဟံဟုကောင်းကင်ဘော်ကခေါ်တော်မူ၏အာဗြဟံကအကျွန်ုပ်ရှိပါသည်ဟုလျှောက်လျင်ထိုလူလင်ကိုမထိခိုက်နှင့်အလင်းနှင့်တင်ဒီထာဝရဘုရားကိုကြောက်ရွံ့သည်ဟုယခုငါသိ၏လို့ရေးတယ်ကျွန်တော်ဒီမှာအင်္ဂလိပ်လိုရေးပေးတာ for now I know လို့ရေးတယ်ငါသိပြီအာဗြဟံတော်တော့မင်းတကယ်လုပ်မယ်ဆိုတာငါသိပြီဒါကြောင့်လှုပ်ရှားမလို့ဘူးလှုပ်ရှားမလို့ဘူးငါသိတယ်ဘယ်သူသိတာဟိုးပေါ်ကလူကသိတာဘာလို့သိတာလဲအာဗြဟံအထဲတဲကယုံတဲ့ resurrection faith ထမြောက်နိုင်တယ်လို့ယုံတဲ့ယုံကြည်ခြင်းကို तू သိသွားပြီတော်တော့ရတ်တော့မလို့ဘူးအဲ့တော့ကျမ်းစာထဲမှာတော့ဒီလိုပဲရေးပါတယ်ဒါပေမဲ့ကျွန်တော် commentary မှာဖတ်တဲ့အခါ तू သုံးတဲ့စကားလုံးကြိုက်တယ် enough လို့သုံးတယ် तू ကလုံလောက်ပြီတဲ့အဲ့ဒီစကားလုံးကြတော့ကျွန်တော်ဒါကျမ်းစာထဲမှာမပါပါဘူးဒါ commentary တွေကစကားလုံးမှာကျွန်တော်သဘောကျတယ်ဥပမာဟလာအဖေဖြစ်တဲ့သူကသားသမီးဖြစ်တဲ့လူကိုစူနေတာကိုအမေဖြစ်တဲ့သူကကြည့်ပြီးကဲဒီလောက်ပြောရရင်တော်ပြီလုံလောက်ပြီဆက်မပြောနဲ့တော့အဲ့ဒီသဘောပဲဟုတ်မလားလုံလောက်ပြီတော်ပါပြီကျင့်납ပါတယ်သဘောပေါက်ပါတယ်တော်ပါပြီဆိုတဲ့သဘောကအပေါ်ကဖခင်သခင်ကကျွန်တော်ရဲ့စိတ်နှလုံးထဲကိုချီးတော့ကျွန်တော်တို့ယုံတဲ့ယုံကြည်ခြင်းဟာသူကြည်납လောက်တဲ့ယုံကြည်ခြင်းဖြစ်နေတယ်သူနှစ်သက်တဲ့ position မျိုးဖြစ်နေတယ်သူနှစ်သက်မျက်နှိုးတဲ့အဆင့်တဲကိုသူရောက်နေတယ်ချစ်တော်ညီကိုမောင်မှားတယ်အဲ့ဒါအာဗြဟံအဲ့ဒီအဆင့်ကိုရောက်သွားတယ် now I know ငါသိသွားပြီမင်းဘာမှဆက်မလုပ်နဲ့တော့ငါကျင့်납တယ်မင်းဆက်မလုပ်နဲ့တော့အဲ့တော့အဲ့ဒါအရေးကြီးတဲ့အချက်ဖြစ်တယ်ဒါဆိုရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့နည်းနည်းစဉ်းစားဖို့ဖြစ်တယ်အခါလေးအသက်တာထဲမှာဟာငါအဲ့ဒီဆင့်ရောက်အောင်ငါလိုချင်တယ်ရပါတယ်ယူလို့ရပါတယ်
ဒါပေမဲ့အာဗြဟံမှာသူ့ရဲ့စုံစမ်းခြင်းကို commentary တွေက10ချိန်လို့ပြောတယ်ကျွန်တော်တော့ရှာကြည့်တော့လဲဟုတ်တော့ဟုတ်တယ်ကျွန်တော်ရှာထားတဲ့3ချိန်ထက်ပိုတဲ့ဟာတွေအများကြီးရှိတယ်အာဗြဟံကသူ့ရဲ့ဇနီးတဲ့ဆာရာကိုဟလာဆာရာကိုသူတပါးဟလာချောလှတာကိုတွေ့လို့သူ့ကိုရန်ရှာမှာကြောက်လို့နမလို့ပြောခဲ့တဲ့စုံစမ်းခြင်းကိုကြော်ဖြတ်တဲ့ဟာမျိုးရှိပါတယ်စသဖြင့်ပေါ့နော်သူအသက်တာထဲမှာဟလာမားသွားတဲ့အမားလေးတွေသူရင်ဆိုင်ရတဲ့ပြဿနာတွေအများကြီးရှိတယ်ဒါပေမဲ့ကြီးမားဆိုလို့ပထမဆုံးကနော်လောတနဲ့နော်ခွဲခွာတယ်ဆိုတဲ့ပထမဆုံးအချက်ဒါလေးပြီးသွားတဲ့အခါကတိုင်းမှာသူ့အတွက်ဘုရားသခင်ရဲ့ရှေ့တော်မောက်မှာသူ့အတွက်ဘုရားသခင်ရဲ့ရှေ့တော်မောက်မှာအင်မတန်ကောင်းမြတ်တဲ့ထာဝရဘုရားမြင်ရတဲ့ foundation မြင်ရတဲ့ယုံကြည်ခြင်းရဲ့ foundation ရလာတယ်ချက်ချင်းလက်ငင်းခင်ဗျားမဖြစ်လို့စိတ်ပြက်စရာမလိုဘူးဘဝအသက်တာထဲမှာနေ့စဉ်ကြုံနေတဲ့အရာတွေထဲမှာနော်ကိုယ့်ရဲ့အသက်တာထဲမှာထာဝရဘုရားကိုအာဗြဟံယုံတယ်လို့ပဲ exercise လုပ်ယူဖို့ဖြစ်တယ်ခင်ဗျားလုံးမယူဘူးမရနိုင်ယုံကြည်ခြင်းကိုတစ်ချိန်တည်းနဲ့ခင်ဗျားဘာလုပ်တစ်ချိန်တည်းနဲ့ဆွဲမယ်တစ်ချိန်တည်းနဲ့ပဲတကယ်လက်တွေ့ထဲမှာမလုပ်နိုင်ဘူးအဲ့တော့တွေ့ကြုံရတဲ့အငန်းတာတွေထဲမှာအာဗြဟံယုံတယ်လို့ပဲငါရဲ့အသက်တာထဲမှာယုံကြည်အောင်လေ့ကျင့်မယ်အဲ့ဒီလိုလေ့ကျင့်တဲ့အခါမှာစောစောက standing strongly ဆိုတဲ့စကားလုံးကိုကိုယ့်အကိုသုံးတာမဟုတ်ဘူးဟိုးပေါ်ကလူကကိုယ့်ကိုသုံးတာဟိုးပေါ်ကလူကကိုယ့်ကိုမြင်တာမင်းဒီ foundation ရလာပြီမင်းဒီယုံကြည်ခြင်းနဲ့ပတ်သက်တဲ့ဒီအဆင့်မျိုးကိုမင်းကြံ့ခံနိုင်ပြီဆိုတဲ့အဆင့်မျိုးဖြစ်ဖို့လိုတယ်ဒုတိယချက်ဣရှမေလနဲ့သူခွာတဲ့ခါမှာ second foundation သူကယုံကြည်ခြင်းထဲမှာဒုတိယ foundation တိုးလာဣရှမေလတုန်းကလည်းသူကဒါကျမ်းစာထဲမှာဖတ်ကြည့်ပါဘုရားပြောတယ်မင်းဆာရာပြောတဲ့အတိုင်းမင်းသွားလုပ်ရမယ်ဆာရာဘာပြောလဲငါအိမ်ထဲမှာဒီသားအမိတွေကြောင့်ရှုပ်တယ်နင်းဖြစ်ရှင်းလို့ပြောတဲ့အခါမှာအာဗြဟံကခက်လာရလို့သူကပြောတဲ့အခါမှာဘုရားပြောတယ်မိမယ်လုပ်ရမယ်မိမယ်နှင်ထုတ်အာဗြဟံပါဇက်ကဣရှမေလနဲ့ဟာဂရကိုနှင်ထုတ်ရတယ်နင်တို့အိမ်ကထွက်တော်သူပဲနှင်ထုတ်ရတယ်ခက်တဲ့အမှုလို့ကျမ်းစာထဲမှာရေးတယ်နာကျင်မယ်ဒါပေမဲ့အနာဂတ်ကိုမျှော်ကြည့်ပြီးတော့အသက်ရှင်တယ် foundation လေးရလာအပေါ်ကလူမြင်မဲ့ foundation ရလာအဆုံးမှာဣဇက်ပူဇော်တာဖြစ်တယ်ဒီပူဇော်တဲ့အရာကိုလည်းသူကြော်ဖြတ်သွားတဲ့အချိန်မှာသူ့ရဲ့ foundation စုံလင်လာအဲ့တော့ချစ်တော်ကြီးကိုဟောတယ်ဒါဖြစ်တော့ဘာဖြစ်လဲနိုင်ငံတော်ကချီးမြှင့်တဲ့သူရဲကောင်းဆုရမှာလားအဲ့တော့ကျွန်တော်ဘာတွေ့လဲဆိုရင်အဲ့ဒါလေးပြီးသွားတဲ့အချိန်မှာဒါကိုကျွန်တော်အခုဒီနေ့ခေါ်ပါတယ် Kingdom Faith လို့ခေါ်ပါတယ်နိုင်ငံတော်နဲ့ဆိုင်တဲ့ယုံကြည်ခြင်းအဲ့ဒါပြီးသွားတဲ့အချိန်မှာအာဗြဟံဘာခံစားရတယ်ကဲဒါတော့ကျွန်တော်ဖတ်ပြကိုယ်အောင်ကျန်ခိုင်း22ပြီးသွားတဲ့အခါမှာအာဗြဟံဘာခံစားရဘာဖြစ်တယ်လဲဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့တော့တဖန်ထာဝရဘုရား၏ကောင်းကင်တမန်ဒီကောင်းကင်ဘော်ကအာဗြဟံကိုခေါ်လဲတင်ဒီဤမှုကိုပြု၏တင်း၌တယောက်ထီးသောသားကိုငါအားမငင်းသောကြောင့်ငါသည်တင့်အားအစဉ်အမြဲကောင်းကြီးပေးမည်တင်း၏အမျိုးအနွယ်ကိုလည်းကောင်းကင်ကျယ်ကဲ့သို့၎င်းသမုတ်တရားတဲလုံးကဲ့သို့၎င်းအစဉ်တိုးပွားစေမည်တင်း၏အမျိုးအနွယ်သည်ရန်သူတို့၏မြို့တကားကိုအစိုးရလိမ့်မည်တင်း၏မျိုးနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်လို့အာဗြဟံကိုကောင်းကင်တမန်ကပြောတယ်အဲ့ဒါပြီးသွားတဲ့အချိန်မှာအာဗြဟံမှာဘာစုံစမ်းခြင်းမှမတွေ့တော့ဘူးဖတ်ကြည့်ပါကမ္ဘာဦးကျမ်းခိုင်း22ပြီးတော့23ကိုရောက်တော့ဆာရာတည်သွားတယ်အဲ့ဒီချိန်မှာအာဗြဟံကဆာရာအတွက်ညီလိုက်ပြီးတော့ဝယ်တဲ့အချိန်မှာသူကြိုက်တဲ့မြေကိုဝယ်မဲ့လူတွေကအိုးကျွန်တော်မြေကိုခမည်းယူမယ်ယူစမ်းပါဗျာဘာဖြစ်လို့လဲခမည်းကလေထာဝရဘုရားနဲ့ဆိုင်တဲ့မင်းသူတို့ခေါ်တာထာဝရဘုရားနဲ့ဆိုင်တဲ့မင်းဒါကြောင့်ခမည်းယူပါအလကားယူပါချစ်တော်ကြီးကိုမောင်မှားတယ်သူ့ကိုဘသူကရှင်ဘရင်တင်လို့လေ
ဒါပေမဲ့လူတွေရဲ့မျက်စိထဲမှာထာဝရဘုရားရဲ့နှစ်သက်တော်မူသောနှလုံးပိုင်ရှင်ဟာလူတွေရဲ့ရှေ့မှာထာဝရဘုရားနဲ့ဆိုင်တဲ့မင်းဆိုတာအမြင့်ဆုံးသောရှင်ဘုရင်ဖြစ်ချီးမြှောက်ခြင်းခံရအာဗြဟံကအဲ့ဒါပြီးသွားတဲ့အချိန်မှာဘာစုံစမ်းခြင်းမှမရှိတော့ကောင်းကြီးတွေပဲသူ့စီကိုလှိမ့်ဝင်လာသူဖြစ်ချင်တဲ့ဟာတွေသူတွေးတဲ့ဟာတွေသူစဉ်းစားတဲ့အရာတွေသူလှုပ်ချင်တဲ့အရာတွေအားလုံးဟာသူ့အတွက်မင်္ဂလာဖြစ်စေသူသားအတွက်မိမရှာပေးပါအစဉ်ပြေရအားလုံးဟာသူဖြစ်ချင်တဲ့ဟာတွေအားလုံးဟာအစဉ်ပြေချုံးမောတယ်ဆိုတာကိုတွေ့ရစုံစမ်းခြင်းတွေရပြီးတဲ့အခါမှာကောင်းကြီးမင်္ဂလာဟာအစဉ်တိုးပွားတယ်အဲ့ဒီကောင်းကြီးမင်္ဂလာလူမျိုးစုနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာ national blessing လို့ကျွန်တော်ပဲခေါင်းစည်းတတ်တာပါကျမ်းစာထဲမှာမရှိပါဘူးပြောချင်တာကလူမျိုးစုနဲ့ဆိုင်ကျွန်တော်ရဲ့ဆွေမျိုးသားချင်းများဒီတာမကကျွန်တော်မမြင်ရမဲ့နောင်လာမဲ့မိမြင့်တီတွတ်တိုင်အောင်ဟုတ်ပြီနော်ဘုရားသခင်ကကောင်းချီးပေးမယ်လို့ပြောတာနဲ့အတူတူပဲဒါကျွန်တော်တို့သိဖို့ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာရေးထားပါတယ် temptation တွေအားလုံးရပ်သွားပြီးတဲ့အချိန်ကောင်းကြီးမင်္ဂလာ national blessing ကအစပြုပြီအာဗြဟံအတွက်အစပြုတာဖြစ်တယ်စုံစမ်းခြင်းတွေရကောင်းကြီးမင်္ဂလာတွေအစပြုတာဖြစ်တယ်အဲ့တော့ဒီနေ့လဲကျွန်တော်တို့အဲ့ဒီလိုဟာမျိုးကိုကျွန်တော်တို့မရနိုင်ဘူးလားဒီနေ့ဘုရားရဲ့တကူတော်ဟာအထဲထဲမှာရှိတယ်အာဗြဟံလည်းအထဲထဲမှာရှိတဲ့အရာကိုဘုရားမြင်အောင်ဖော်ပြတာအသက်တာထဲမှာအသက်ရှင်တယ်ဒီနေ့ဘုရားတကူတော်ဟာအထဲထဲမှာရှိတယ်ထမြောက်ခြင်းရဲ့တကူဟာအထဲထဲမှာရှိတယ်အဲ့ဒီအထဲထဲမှာရှိသောအရာဟာတည်တတ်တဲ့ကိုယ်ကာယမှန်သမျှတည်ခြင်းနဲ့ဆိုင်တဲ့အရာမှန်သမျှဆုံးရှုံးခြင်းနဲ့မှန်သမျှအားလုံးကိုရှင်စေတာအောင်မြင်စေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘုရားမြင်နောက်တဲ့ for now I know ဆိုတဲ့စကားလုံးကျွန်တော်တို့ကိုလည်းအသုံးပြုဖို့ဘုရားကအသုံးပြုဖို့ဘုရားကမြင်ဖို့ဘုရားကတွေ့ဖို့မင်းရဲ့ယုံကြည်ခြင်းဟာငါရှေ့မှာအာဗြဟံရဲ့ယုံကြည်ခြင်းလိုပဲဖြစ်ပြီး enough ကျင့်တ်တယ်ငါကျင့်တ်ပြီးတော်တော့အဲ့ဒီလိုမျိုးပြောတဲ့အဆင့်မျိုးရောက်သွားဖို့အသက်တာထဲမှာပြင်ဆင်ဖို့လိုတယ်ဘယ်လိုပြင်ဆင်ရမလဲနေ့စဉ်လမ်းခီးမှာတွေ့ကြုံရတဲ့အရာတိုင်းမှာ exercise လုပ်ဖို့လိုတယ်အဲ့ဒီ exercise ကိုလောလို့သဘောမထားပါနဲ့ပညာတရားအောက်ထဲမှာရောက်တယ်လို့သဘောမထားပါအဲ့ဒီလိုပညာတရားအောက်ထဲမှာရောက်ပြီးတော့အသက်ရှင်ရတယ်လို့ခင်ဗျားသဘောထားလိုက်ရင်ကိုတော်ကဘယ်လိုလုပ်ကျွန်တော်တို့ကို now I know ဆိုတဲ့စကားလုံးဘယ်လိုလုပ်သုံးမလဲဒါကြောင့်အိဖက်ကပြောတယ်ခိုရမူခြင်းနဲ့ခံတဲ့ဂျေဇုတော်ခံရသည့်အထိုက်အလျောက်ကျင့်ရမည်အကြောင်းကျွန်တော်တို့ဂျေဇုတရားကိုခံရပြီလေအဲ့ဒီခံရတဲ့အထိုက်အလျောက်ဘာတုံ့ပြန်ဘယ်လိုအသက်ရှင်အဲ့ဒါဒီအားလုံးဟာကိုယ်ဆုံးဖြတ်ချက်မပါဘဲနဲ့ကိုယ်ချွေးမကြဘဲနဲ့ဘယ်လိုလုပ်ဖြစ်မှာလဲညှင်းဆိုခြင်းဆိုတာအထဲထဲကအင်အားမသုံးဘဲနဲ့ညှင်းလို့ရမှာသွေဖယ်ခြင်းဆိုတာအထဲထဲကအင်အားနဲ့သွေဖယ်ခြင်းကိုကျွန်တော်တို့မပြုတ်ဘဲနဲ့ရမလားမန်တော်လန်းကိုရှောက်တယ်ဆိုတာမာတော်လန်းကိုကြိုးခိုင်းတာဖြစ်တယ်အဲ့ဒီလိုကြိုးခိုင်းဖို့ခမည်းကိုယ်တိုင်ဆုံးဖြတ်ပြီးတော့အင်းနဲ့အားနဲ့မလှည့်သွားဘဲနဲ့ဘယ်လိုလုပ်ရမလဲအဲ့တော့ကျွန်တော်တို့အတွေးမလွဲဘူးလိုပါတယ်လူဘဝတစ်ခါပဲရတည်သွားပြီးနောက်ထပ်လူတစ်ခါထပ်မဖြစ်တော့ဘူးကောင်းကင်ဘုံသွားမှာပါကောင်းကင်ဘုံကြရင်မြေကြီးပေါ်မှာလှုပ်ချင်တဲ့ဟာတွေလာလှုပ်မနေနဲ့လှုပ်လို့လည်းမရပါဘူးကောင်းကင်ဘုံမှာကောင်းကင်နဲ့ဆိုင်တဲ့ဟာတွေခံစားမှာပါမြေကြီးမှာမြေကြီးနဲ့ဆိုင်တဲ့ဟာတွေယနေ့ကျွန်တော်တို့ခံစားပြီးပြီလားခံစားနေသေးလားခံစားဖို့ရအတွက်ပြင်ဆင်နေသလားအပြည့်အဝခံစားဖို့အသက်ရှင်နေတယ်လို့ကျွန်တော်တို့ပြောရမှာအဲ့ဒီလိုအသက်တာနဲ့ပြင်ဆင်ဖို့လိုတယ်လို့ကျွန်တော်ပြောရင်းနဲ့အားပေးလို့ဆိုချင်ဆုတောင်းရအောင်ကျွန်တော်သက်ထွက်တဲ့ပေးသူကျွန်တော်ပြည့်ထွက်ကိုစားထမ်းရွက်လေသူကျွန်တော်ဘဝရဲ့အဆိုးများတွင်စေတဲ့
ဆန်